ကျွန်တော်တို့ရဲ့ခီးစဉ်ဟာအတော်လေးကိုခီးရောက်ခဲ့ပါပြီ။အရင် episode တွေမှာစူးစမ်းအားထုတ်မှုတတ်ဆိုတဲ့လှည့်စားမှုတွေကိုကျွန်တော်တို့ဖြိုဖျက်ခဲ့ပါတယ်။ leverage engine ဆိုတဲ့အရှိန်ဟုန်တိဆောက်ပုံကိုမိတ်ဆက်ခဲ့သလိုအဲ့ဒီစွမ်းအားတွေကိုထပ်ဆင့်ပေါင်းစပ်ပုံ leverage stacking ကိုလည်းရှင်းပြခဲ့ပါတယ်။ပြီးခဲ့တဲ့အပိုင်းမှာတော့ leverage ရဲ့ဖိအားအောက်မှာအားနည်းတဲ့တိဆောက်ပုံတွေဘလို့အစိတ်မောင်ပြိုလဲသွားတတ်တယ်လဲဆိုတာကိုကျွန်တော်တို့ခွဲစိတ်ကြည့်ခဲ့ပြီးပါပြီ။ဒါပေမဲ့ဒါဟာဇလန်းရဲ့တဝက်ပဲရှိပါသေးတယ်။စနစ်တွေဟာအလိုလျောက်ပျက်စီးသွားတာမဟုတ်ပါဘူး။စနစ်တစ်ခုဟာဘလောက်ပဲပြည့်စုံနေပါစေအဲ့ဒီစနစ်ကိုမောင်းနှင်နေတဲ့ operator မှာအားနည်းချက်ရှိနေရင်အရာအလုံးဟာတုံညပါပဲ။ leverage ဆိုတာတိဆောက်ပုံဆိုင်ရာအားနည်းချက်တွေကိုပဲရှာတာမဟုတ်ပါဘူး။လူသားတို့ရဲ့စိတ်ပိုင်းဆိုင်ရာအားနည်းချက်တွေကိုလည်း engineer ပိုင်းဆိုင်ရာချွတ်ယွင်းချက်တွေအတိုင်းပဲရက်ဆက်ဆက်မြှောက်ပေးလိုက်တာပါ။အခုကျွန်တော်တို့ဟာ engineer ပိုင်းဆိုင်ရာခွဲခြမ်းစိတ်ဖြာမှုကနေစိတ်ပညာဆိုင်ရာစုံစမ်းစစ်ဆေးမှုတွေကိုကူးပြောင်းပါတော့မယ်။စနစ်တွေမပြိုလဲမီမှာလူသားတွေဘလို့အရင်ဆုံးပြိုလဲသွားကြသလဲ။ပထမဆုံးလူသားအမားကတော့အသိဉာဏ်နဲ့မမာနာတို့ရဲ့ပေါင်းစပ်မှုကနေစတင်ပါတယ်။နံပါတ်1စိတ်မရှိမှု impatience စောစီးစွာလက်လျှော့လိုက်ခြင်းသို့မဟုတ်အရှိန်ဟုန်ကိုတပ်ဖြတ်ခြင်းအခုကျွန်တော်တို့ဟာစနစ်ရဲ့အပြင်ဘက်ကရန်သူမဟုတ်ပဲကျွန်တော်တို့ရဲ့ရင်ထဲမှာကိန်းအောင်နေတဲ့အဆိုးအဆုံးရန်သူကိုရင်ဆိုင်ရပါတော့မယ်အဲ့ဒါကတော့စိတ်မရှိမှု impatience ပဲဖြစ်ပါတယ် leverage ဆိုတာပေါင်းစပ်တိုးတက်ခြင်း compounding နိယာမပေါ်မှာအခြေခံထားတာပါဒီနိယာမရဲ့သဘောတရားဟာကနဦးအဆင့်မှာအလွန်ကိုပြင်းစရာကောင်းပြီးဘာမှမထူးခြားသလိုထင်ရတတ်ပါတယ်တင်ချာနီးရကြည့်ရင်မြင်းခွေးဟာအောက်ခြေမှာကက်နေပြီးတိတာတဲ့အတက်အကျမရှိပဲလားရတစ်ခုတည်းကိုသွားနေတယ်လို့ပါပဲဒီပြန်ပြူးနေတဲ့ကာလ flat face မှာလူသားတွေဟာစိတ်တက်ကြတတ်ကြပါတယ်ကိုစိုက်ထုတ်လိုက်တဲ့အားရင်နဲ့ပြန်ရတဲ့ရလဒ်ဟာမမျှတဘူးလို့ခံစားရတဲ့အခါကျွန်တော်တို့ဟာစနစ်ကိုအပြစ်တင်ပြီးအချိန်ရကန်နီး breakout point ရောက်ခံနီးမှလက်လျှော့လိုက်ကြတာများပါတယ်ဒီအချက်ကိုနားလည်ဖို့အမေဇုံရဲ့သမိုင်းကိုပြန်ကြည့်ကြပါစို့2000ပြည့်နှစ်တွေက dot-com crash လို့ခေါ်တဲ့ဈေးကွက်ပြိုလဲမှုမှာအမေဇုံရဲ့ share တန်ဖိုးဟာ90%အထိထိုးဆင်းသွားခဲ့ပါတယ်။ယင်းဒီမြုံနှံသူအများစုကတော့အမေဇုံဟာကျရှုံးသွားပြီးဒီစနစ်ကအလုံးမလုံးတော့ဘူးလို့ယူဆပြီးအပြေးလွှာစွန့်ခွာခဲ့ကြပါတယ်။ဒါပေမဲ့အပေါ်ယံကိန်းဂဏန်းတွေပြိုလဲနေချိန်မှာမျက်ကွယ်က leverage engine ကတော့တိတ်တဆိတ်အရှိန်ယူနေတော့မှာပဲ။သူတို့ရဲ့တူလောင်ယုံတွေပို့ဆောင်ရေးကွန်ရက်တွေနဲ့အမာခံဖောက်တယ်တွေဟာတစ်နေ့တစ်နေ့ပုံမခိုင်မာလာနေခဲ့တာပါ။စိတ်မရှိတဲ့သူတွေကရှုံးနိမ့်မှုလို့မြင်နေချိန်မှာ Jeff Bezos ကတော့တိဆောက်ဆဲကာလလို့ပဲပြင်ခဲ့ပါတယ်။အဲ့ဒီချိန်မှာစွန့်ခွာသွားသူတွေဟာကမ္ဘာအကြီးမားဆုံးသော leverage ရဲ့အသီးပွင့်ကိုစားခွင့်မရတော့ပဲပန်းတိုင်ရောက်ခံပြီးလမ်းခုလက်မှာတင်ကြံရစ်ခဲ့ကြပါတယ်။ဘာလို့ကျွန်တော်တို့ဟာဒီလောက်တောင်မြန်ဆန်တဲ့ရလဒ်တွေကိုမက်မောနေကြတာလဲ။ဒါဟာစင်ကဲဖြစ်စဉ်ရကျွန်တော်တို့ရဲ့အုံနောက်ထဲမှာဆွဲမြဲနေတဲ့ဗီဇတစ်ခုပါ။ရှေးဦးလူသားတွေအတွက်တော့အစာရှာဖွေတာဟာချက်ချင်းရမှအသက်ရှင်နိုင်မှာဖြစ်တယ်လို့အန်ဒီရယ်ကနေလဲချက်ချင်းလွတ်အောင်ပြေးရတာပါကျွန်တော်တို့ရဲ့စိတ်အာရုံဟာချက်ချင်းလက်ငင်းရလက် immediate feedback ကိုတောင်းတနေအောင်ပုံသွင်းခံထားရပါတယ်ဒါပေမဲ့ခေတ်သစ်ကမ္ဘာမှာ leverage တိဆောက်ခြင်းဆိုတာကတော့အဲ့ဒီရှေးဦးဗီဇကိုစန့်ကျင်ပြီးအချိန်ကိုအနိုင်ယူရတဲ့ကစားပွဲတစ်ပွဲပဲဖြစ်ပါတယ်တင်ဟာစနစ်တစ်ခုကိုစွန့်ခွာလိုက်တိုင်းဒါမှမဟုတ်လမ်းကြောင်းတစ်ခုကိုခဏခဏပြောင်းလဲ pivot လုပ်လိုက်တိုင်းတင်လုပ်နေတာဟာတကယ်တော့ compounding clock လို့ခေါ်တဲ့အချိန်နာရီကိုတုံညကနေပြန်စနေတာပဲဖြစ်ပါတယ်အချိန်ရကနေတိုင်းရပ်တန့်လိုက်တာဟာအင်ဂျင်ကိုအေးသွားအောင်လုပ်လိုက်တာနဲ့အတူတူပါပဲအချိန်ဟုန်ဟာအချိန်ကိုလောင်စာအဖြစ်စားသုံးပြီးမှကြီးထွားတာပါအချိန်ကိုမပေးနိုင်ရင်အချိန်ဟုန်ကိုလည်းတင်ပိုင်ဆိုင်ခွင့်မရှိပါဘူး leverage ဆိုတာတည်ငြိမ်တဲ့စိတ်အာရုံရှိသူတွေအတွက်သဘာဝတရားကပေးတဲ့လက်ဆောင်တစ်ခုသာဖြစ်ပါတယ်ဒီတော့တင်လုပ်နေတဲ့အရာဟာတကယ်ပဲအလုံးမဖြစ်တာလားဒါမှမဟုတ်ရလက်တွေထွက်ပေါ်လာဖို့အတွက်လိုအပ်တဲ့အချိန်ဆိုတဲ့အရင်းအနှီးကိုတင့်ဘက်ကမဆိုင်ထုတ်နိုင်တာလားဆိုတာစမ်းစစ်ကြည့်ပါ leverage ဆိုတာဆက်ရန်ရတတ်မဟုတ်ပါဘူးဒါစောင့်ဆိုင်နိုင်စွမ်းရှိတဲ့လူသားတွေအတွက်တီးသန့်ရည်ရွယ်ထားတဲ့စိတ်ရှိမှုဆိုင်ရာနည်းပညာတစ်ခုပါနံပါတ်1မာမာန ego expansion ကိုယုံကြည်မှုလွန်ကဲခြင်းအောင်မြင်မှုရဲ့ဘေးရန်တွေဟာလူမိုက်တွေစီကလာတာမဟုတ်ပါဘူးကိုအသိဉာဏ်လွန်ကျွံရှိတယ်လို့ယုံကြည်နေသူတွေစီကလာတာပါမှောင်မဲနေတဲ့အခန်းထဲမှာတင်ချာညီမျှခြင်းတွေဟာအပြစ်ကင်းစင်နေပါလိမ့်မယ်ဒါပေမဲ့အဲ့ဒီကိန်းဂဏန်းတွေရဲ့နောက်ွယ်မှာတော့ကိုယုံကြည်မှုလွန်ကဲခြင်းဆိုတဲ့အစိတ်ငွေတွေဖုံးလွှမ်းနေတတ်ပါတယ် leverage ဆိုတာစနစ်ရဲ့အားရင်ကိုမြှောက်ပေးရုံနဲ့မကပဲ operator ရဲ့မာမာန ego ကိုလည်း
အစာပေါင်းများစွာကြီးထွားစေတဲ့မှန်ဘလူးတစ်ခုပါပဲကျွန်တော်တို့ဟာကိုတီဆောက်ထားတဲ့စနစ်ကအမှားယွင်းမရှိဘူးလို့ထင်မှတ်တဲ့အခါအဲ့ဒီအသိဉာဏ်ဆိုတဲ့အရာကပဲကိုယ့်လေဘင်းကိုပြန်ပတ်မဲ့ကျိုးကွင်းဖြစ်လာပါတော့တယ်ဒီအချက်ကိုနားလည်ဖို့တမိုင်းမှာအကြော်ကြားဆုံးဖြစ်ခဲ့တဲ့ LTCM Long Term Capital Management ရဲ့ဇလန်းကိုဥပမာပေးပြရစီဒီအဖွဲ့ကိုတည်ထောင်ခဲ့သူတွေဟာဈေးကွက်ရဲ့အတက်အကျကိုတွက်ချက်နိုင်တဲ့ပုံသင်နည်းကိုရှာဖွေတွေ့ရှိထားတဲ့ Nobel ဆုရှင်သင်္ချာပညာရှင်ကြီးတွေဖြစ်ပါတယ်သူတို့ဟာဈေးကွက်ထဲကအရန်သိငယ်တဲ့အကျိုးမြတ်လေးတွေကိုရှာဖွေပြီးအဲ့ဒါကို leverage နဲ့မြှောက်လိုက်တာပါအလွယ်ဆုံးဥပမာပေးရရင်3000တန်အိမ်တစ်လုံးကိုဝယ်ဖို့ကိုယ့်အိတ်ထဲက3သိန်းပဲစိုက်ပြီးကျန်တဲ့999သိန်းကိုအကျွေးယူဝယ်သလိုမျိုး1000ကျိုးတချို့ ratio leverage ကိုသုံးခဲ့တာပါသူတို့မှာရှိတဲ့ဒေါ်လာ4ဘီလီယံအရင်းအနှီးကိုအကျွေးတွေနဲ့အထက်ထပ်မြောက်ပြီးဒေါ်လာ125ဘီလီယံကျော်အထိထိန်းချုပ်နိုင်အောင်လုပ်ခဲ့ကြပါတယ်ငါတို့က Nobel ဆုရှင်တွေပဲငါတို့ရဲ့သင်္ချာပုံသင်နည်းကဘယ်တော့မှမမှားနိုင်ဘူးဆိုတဲ့ ego ကသူတို့ကိုအမှားယွင်းအတွက် safety margin ဘေးကင်းလုံခြုံမှုမြင်မထားဖို့တွန်းအားပေးခဲ့ပါတယ်ဒါပေမဲ့1998ခုနှစ်မှာသူတို့မဖြစ်နိုင်ဘူးလို့တွက်ထားတဲ့အရာကတကယ်ပဲဖြစ်လာပါတယ်ရုရှားအစိုးရဒီဝါလီခံလိုက်တဲ့အခါသူတို့ရဲ့အမှားကင်းပါတယ်ဆိုတဲ့သင်္ချာညီမျှခြင်းတွေပြိုလဲသွားပါတယ်ဈေးကွက်က100%လောက်လေးရိမ့်ရိုင်သွားတာနဲ့တင်သူတို့ရဲ့ဘီလီယံနဲ့ချီတဲ့အရင်းအနှီးတွေဟာစက္ကန့်ပိုင်းလေးအတွင်းလေထဲမှာပျောက်ကွယ်သွားခဲ့ပါတော့တယ်။ဘာကြောင့်ညံကြီးသူတွေဒီလောက်တောင်အလဲအကွဲကြာရှုံးရတာလဲ။နံပါတ်1 illusion of control သူတို့ဟာဈေးကွက်ကိုထိန်းချုပ်နိုင်တယ်လို့အထင်မှားခဲ့ကြပါတယ်။နံပါတ်2 overfitting models အတိတ်ကအချက်လက်တွေကိုပုံသေးကားချက်ချပြီးအနာဂတ်အတွက်အတုအယောင်အာမခံချက်တွေယူခဲ့ကြပါတယ်။နံပါတ်3 ignoring tail risk ဖြစ်နိုင်ခြေလွန်နေတဲ့အန္တရာယ် Black Swan events တွေကိုတုံညလို့သတ်မှတ်ပြီးလစ်လျူရှုခဲ့ကြပါတယ်။သူတို့ဟာ leverage stacking အပေါ်မှာအသိဉာဏ်ဆိုင်ရာမာမာနကိုပါထပ်ဆင့် stack တင်ခဲ့ကြတာပါ။နှိမ့်ချမှုမပါတဲ့ stacking ဟာအောက်ခြေကအုတ်ခဲတစ်လုံးရိမ့်ရိုင်တာနဲ့တင်အပေါ်ကအလွှာအလုံးကတင့်ကိုပြန်လည်ဖိသက်မဲ့အရာတွေဖြစ်သွားစေပါတယ်။ leverage ဆိုတာဘ ഹു တုဒမရှိသူတွေကိုဖျက်ဆီးဖို့မဟုတ်ပါဘူး။ကိုအသိဉာဏ်ကြီးလာပြီလို့ယူဆထားတဲ့မာမာနတွေကိုချေမှုန်းဖို့ပါ။အရှင်ယုံကတင့်ရဲ့မဟာဗျူဟာကိုမြှောက်ပေးရုံနဲ့မကပဲတင့်ရဲ့အားနည်းချက်တွေကိုလည်းအစာပေါင်းများစွာကြီးထွားစေပါတယ်။နံပါတ်3ရှုပ်ထွေးမှု complexity addiction အလွှာတွေအလွန်ကျွံတိဆောက်ခြင်းလောကမှာအားနည်းဆုံးစနစ်တွေဟာအစိမ့်မြင့်ဆုံးပုံစံမျိုးနဲ့ပေါ်လာတတ်ကြပါတယ်။ကျွန်တော်တို့ဟာရှုပ်ထွေးမှုကိုပါရမီလို့ထင်မှတ်မှားတတ်ကြတာပါ။စနစ်တစ်ခုထဲမှာကရိယာတွေအလွှာတွေနည်းပညာတွေများလေလေပိုပြီးတော်လေလေပိုပြီးအားကောင်းလေလေလို့ယူဆတတ်ကြပါတယ်။ဒါပေမဲ့တကယ်တော့ရှုပ်ထွေးမှုဟာကျွမ်းကျင်မှုရဲ့အမှတ်အသားမဟုတ်ပါဘူး။ဒါဟာမရေရာမှုတွေကိုဖုံးကွယ်ထားတဲ့မျက်နှာဖုံးတစ်ခုသာဖြစ်ပါတယ်။ leverage တိဆောက်တဲ့အရာမှာ stacking အလွှာလိုက်ထပ်ဆင့်ခြင်းလုပ်တာဟာပုံစံ2မျိုးရှိပါတယ်။နံပါတ်1 stacking strength အင်အားကိုထပ်ဆင့်ခြင်းဒါဟာအဝင်နဲ့အထွက်အချိုး output to input ratio ကိုပိုကောင်းအောင်လုပ်တာပါ။အင်ဂျင်ရဲ့အဓိကအစိတ်ပိုင်းကိုပိုခိုင်မာအောင်လုပ်ပြီးကြံ့ကြံ့ခံနိုင်ရည် fragility ကိုလျှော့ချတာဖြစ်ပါတယ်။နံပါတ်2 stacking complexity ရှုပ်ထွေးမှုကိုထပ်ဆင့်ခြင်းဒါဟာစွမ်းအားကိုမြင့်တင်တာမဟုတ်ဘဲရွေ့ရှားနေတဲ့အစိတ်ပိုင်း moving parts တွေကိုပဲတိုးပွားစေတာပါ။ dashboard တွေ platform တွေ tools တွေတစ်ခုပြီးတစ်ခုထပ်ထည့်နေတာအခြေခံအင်ဂျင်မခိုင်မာသေးခင်မှာစနစ်အသစ်တွေကိုအလွှာလိုက်ထပ်တင်နေတာဟာတိဆောက်နေတာမဟုတ်ပါဘူး။ဝင်ပြီးအောင်လုပ်နေတာသာဖြစ်ပါတယ်။ကျွန်တော်တို့ပတ်ဝန်းကျင်မှာဒါကိုအထင်ရှားမြင်နိုင်ပါတယ်။ဝင်ငွေလမ်းကြောင်း6ခုလောက်ကိုတပြိုင်နက်လုပ်နေပေမဲ့တခုမှအမျက်မထွက်တဲ့လုပ်ငန်းရှင် platform တစ်ခုကိုတော့ကျွမ်းကျင်အောင်မလုပ်နိုင်သေးပဲ social media 5ခုကိုစီမံခန့်ခွဲမှုစူးစမ်းနေတဲ့ content creator ဈေးကွက်လိုအပ်ချက် product market fit ကိုမသိသေးခင်မှာအရာအလုံးကို auto လုပ်ဖို့ software တွေအလွှာလိုက်သုံးနေတဲ့ founder သူတို့အားလုံးဟာအဓိကပြဿနာကိုဖြေရှင်းရမယ့်အစားစနစ်တွေကိုပဲအထက်ထပ်တိုးချဲ့နေကြတာပါရှုပ်ထွေးတဲ့စနစ်တွေဟာအန္တရာယ်ရှိပါတယ်ဘာလို့လဲဆိုတော့သူတို့ဟာအမားတွေကိုအချိန်ကြာကြီးဖုံးကွယ်ထားနိုင်လို့ပါပဲအစိတ်ပိုင်းတွေများလွန်းတဲ့အခါဘယ်နေရာမှာပြဿနာဆဖြစ်သလဲဆိုတာရှာရခတ်သွားပါတယ်ဘယ်သူမှတာဝန်ရှိသလဲဆိုတာဝေဝါးသွားတတ်ပါတယ်အပိုင်း3မှာကျွန်တော်တို့ပြောခဲ့တဲ့ leverage stacking ကိုမှတ်မိအောင်ပါအောက်ခြေမှာတိဆောက်ပုံအားနည်းနေရင် leverage ကအဲ့ဒီအားနည်းချက်ကိုပဲအစာပေါင်းများစွာမြှောက်ပေးလိုက်ပါတယ်ရှုပ်ထွေးမှုတွေကြားမှာတိတ်ဆိတ်ပွားများနေတဲ့သိငယ်တဲ့အမှားလေးတစ်ခုဟာတနေ့မှာတော့စနစ်တစ်ခုလုံးကိုအရှိန်အဟုန်နဲ့ပြိုလဲစေမှာပါဘာလို့ကျွန်တော်တို့ဟာရှုပ်ထွေးမှုကိုဒီလောက်တောင်ဆွဲလန်းနေကြတာလဲအဖြေကတော့ရှုပ်ထွေးအောင်လုပ်ရတာဟာအလုပ်လုပ်နေတယ်လို့ခံစားရစေလို့ပါဒါဟာကိုအသိဉာဏ်ကြီးတယ်လို့ထင်မှတ်စေတဲ့အပြင်
အခြေခံကျတဲ့အခက်အခဲတွေကိုတိုက်ရိုက်ရင်ဆိုင်ရမှာထက်ကိရိယာအသစ်တွေကိုစမ်းသပ်ရတာကပိုပြီးတက်တောင့်တက်တာရှိလို့ပါဒါဟာတကယ်ရွေရှားနေတာမဟုတ်ပဲအရှိန်ဟုန်ရှိနေတယ်လို့ထင်ရတဲ့ထင်အောင်ထင်မှားအရှိန်ဟုန် illusion of momentum ကိုဖန်တီးလိုက်တာပဲဖြစ်ပါတယ်အစွမ်းထက်ဆုံး leverage ဆိုတာရိုးရှင်းမှု simplicity ရဲ့အမြင့်ဆုံးအဆင့်မှာပဲရှိတာပါစနစ်တစ်ခုတည်းကိုအစိပ်ပိုင်းတွေထပ်ထည့်ဖို့စဉ်းစားတဲ့အခါသင်ဟာအင်အားကိုမြင့်တင်နေတာလားဒါမှမဟုတ်ပောက်ကွဲကန်ဒီဝင်တော့ဝင်ပိုးကိုပဲမြင့်တင်နေတာလားဆိုတာသတိရပေးပါနံပါတ်၄စိတ်ခံစားချက် emotional volatility အလွန်အမင်းတုံ့ပြန်ခြင်းစနစ်တွေဟာထိတ်လန့်တုန်လှုပ်ခြင်းမရှိပါဘူးလူတွေသာတုန်လှုပ်ကြတာပါဈေးကွက်မှာကြောက်ရွံ့စိတ်ဆိုတာမရှိဘူးသင်ကသာကြောက်ရွံ့နေတာပါ leverage ဆိုတာကိန်းဂဏန်းတွေကိုမြှောက်ပေးရုံနဲ့မဟုတ်ပဲအဲ့ဒီကိန်းဂဏန်းတွေရဲ့နောက်ွယ်ကလူသားရဲ့ခံစားချက်ကိုပါအစာပေါင်းများစွာကြီးထွားစေတဲ့မှန်ဘလူးတစ်ခုဖြစ်ပါတယ် leverage ရဲ့သဘောတရားကရှင်းပါတယ်ဒါဟာရလဒ်တွေကိုပွားများစေတာပါဒါပေမဲ့လူအများစုမေ့လျော့နေတဲ့အမှန်တရားတစ်ခုကတော့ leverage ဟာစိတ်ပိုင်းဆိုင်ရာဖိအား psychological pressure ကိုလည်းအချိုးကျမြောက်ပေးလိုက်တာပဲဖြစ်ပါတယ်သင်ကင်တွယ်ထားတဲ့အရှိန်ဟုန်ကြီးမားလေးလေးသင်ရဲ့စိတ်ခံစားချက်အတက်ကြဟာလည်းပိုပြီးပြင်းထန်လေးပါပဲ leverage မြင့်လာတာနဲ့အမျှသင်ရဲ့တည်ငြိမ်မှု stability ဟာအသိဉာဏ်ထက်ပိုပြီးအရေးပါလာပါတယ်ဈေးကွက်အချိန်တွေကောင်းချိန် bull face မှာလူတွေဟာယုံကြည်မှုတွေလွန်ကဲလာကြပါတယ်အန်နီယယ်ကိုခံနိုင်ရရှိတယ်လို့ကိုထင်မှတ်ပြီးအရှိန်ကိုအလွန်ကျွံမြင့်တင်ကြပါတယ်ဒါပေမဲ့ဈေးကွက်ပြန်ကျချိန် bear face ရောက်တဲ့အခါမှာတော့အရာအလုံးပြောင်းပြန်ဖြစ်သွားပါတယ်ထိတ်လန့်ခြင်းကမဟာဗျူဟာကိုအစားထိုးဝင်ရောက်လာပါတယ်စနစ်တကျချမှတ်ထားတဲ့ရေရှည်စီမံကိန်းတွေကိုစွန့်လွတ်ပြီးအတင်းအဓမ္မပြန်ရောင်းချကြပါတယ်ဈေးကွက်ရဲ့တန်တရားထက် operator ရဲ့စိတ်ခံစားချက်တန်တရားကစနစ်ကိုအရင်ဆုံးတက်ပစ်လိုက်တာပါဖိအားအောက်မှာလူသားတွေဟာသူတို့ကိုယ်တိုင်သတ်မှတ်ထားတဲ့စီးမြင့်တွေကိုဖောက်ဖျက်တတ်ကြပါတယ်စိတ်လှုပ်ရှားမှုကြောင့်စနစ်ကိုဝင်ရောက်နှောက်ယှက်တတ်ကြပါတယ်အပိုင်းတစ်မှာကျွန်တော်တို့ပြောခဲ့တဲ့ hardware myth ကိုလည်းသူတို့ပြန်သွားတတ်ကြပါတယ်ကြောက်ရွံ့စိတ်အထွတ်အထိပ်ရောက်ချိန်မှာ leverage ရဲ့နေရာမတွေကိုစွန့်ပစ်ပြီးကိုယ်တိုင်ဝင်လုံးမှစိတ်ချရမယ်ဆိုတဲ့အယူဆနဲ့ micro managing အသေးအဖွဲကအစလိုက်လံဆွတ်ဖက်ချုပ်ကင်ခြင်းကိုလုပ်လာကြပါတယ်စနစ်တစ်ခုကိုအချိန်ပေးပြီးအလုပ်လုပ်ခွင့်မပေးတော့ဘဲဝန်ထမ်းတွေရဲ့အလုပ် software တွေရဲ့လှုပ်ဆောင်ချက်စက်ယန္တရားတွေရဲ့လက်ပတ်မှုတွေကိုပါနေရာတကာကိုယ်တိုင်ဝင်ပါကိုယ်တိုင်လိုက်စစ်ပြီးချုပ်ကင်ဖို့ကြိုးစားလာတာပါဒါဟာအချိန်ရနေတဲ့အင်ဂျင်ကြီးကိုကြောက်လို့လက်နဲ့ဝင်တားသလိုပါပဲအင်ဂျင်ကိုလည်းမရက်တတ်နိုင်ပဲကိုယ့်လက်ပဲကျိုးသွားပါလိမ့်မယ်ကျွန်တော်တို့ရဲ့အုံနောက်ဟာစနစ်တစ်ခုရဲ့အကောင်းဆုံးရလဒ် optimization ထက်ဘေးကင်းလုံခြုံမှု safety ကိုပဲဦးစားပေးဖို့ပုံသွင်းခံထားရတာပါအန်ဒီယန်နဲ့ရင်ဆိုင်ရတဲ့အခါကျွန်တော်တို့ရဲ့ယုတ်တိဗေဒဟာကျဉ်းမြောင်းသွားပါတယ်မဟာဗျူဟာမြောက်စိတ်ရှည်မှုထက်ခံစားချက်နောက်လိုက်ပြီးလွတ်မြောက်ဖို့ကြိုးစားတဲ့ဗီဇကရှေ့တန်းရောက်လာပါတယ်အဲ့ဒီချိန်မှာ operator ဟာစနစ်ကိုကာကွယ်သူမဟုတ်တော့ဘဲစနစ်ရဲ့အဖြတ်သမားဖြစ်လာပါတော့တယ်စနစ်တစ်ခုဟာဘလောက်ပဲကောင်းမွန်နေပါစေမတည်ငြိမ်တဲ့ operator တစ်ယောက်ရဲ့လက်ထဲမှာတော့အဲ့ဒီစနစ်ဟာပျက်စီးဖို့ပဲရှိပါတယ် leverage ဆိုတာအသိဉာဏ်ကိုမြှောက်ပေးသလိုအမားကိုလည်းမြှောက်ပေးတတ်ပါတယ်တည်ငြိမ်တဲ့မောင်းနှင်သူဟာတော်တဲ့သူထက်အမြဲတာပါတယ်နံပါတ်5တာဝန်ယူမှုကင်းမဲ့ခြင်း moral hazard အန္တရာယ်ကိုအလွန်ကျွံယူခြင်းအန္တရာယ်ရှိသောစွန့်စားမှုဆိုတာကိုယ်သားကိုမနာသရွေ့ကိုယ်နဲ့မဆိုင်တဲ့ကိန်းဂဏန်းတစ်ခုလိုပဲထင်ရတတ်ပါတယ်လူသားတွေရဲ့သဘာဝဟာကိုယ်တိုင်နာကျင်မှုကိုမခံစားရတဲ့အခါဆုံးဖြတ်ချက်တွေကရဲတင်းလွန်းလာပါတယ်အန္တရာယ်ရှိဆုံး leverage ဆိုတာသူတစ်ပါးရဲ့နာကျင်မှုကိုအပေါင်ထားပြီးကိုယ့်ရဲ့အရှိန်ဟုန်ကိုမြင့်တင်လိုက်ခြင်းပါပဲဒါကိုကျွန်တော်တို့ကအမျက်ကိုပဲကိုယူပြီးအရှုံးကိုတော့တခြားသူစီလွှဲချခြင်းလို့လည်းခေါ်နိုင်ပါတယ်ဆုံးရှုံးမှုရဲ့အရသာကိုကိုယ်တိုင်မမြင်ဆိုင်ရတဲ့အခါကျွန်တော်တို့ရဲ့စင်ကြင်တုံတရား rationality ဟာစတင်ပြီးပျက်စီးလာပါတော့တယ်ဘာလို့လဲဆိုတော့ကြာရှုံးခဲ့ရင်တော့ကိုယ်တိုင်ရင်းထားတာဘာမှမရှိတဲ့အတွက်အမားကိုအမားလို့မမြင်တော့ဘဲအန်နီယယ်ကိုကစားစရာတစ်ခုလိုသဘောထားလာကြလို့ပါ moral hazard ဆိုတာလူတစ်ယောက်ကဆုံးဖြတ်ချက်တွေချမှတ်တယ်ဒါပေမဲ့အဲ့ဒီဆုံးဖြတ်ချက်ရဲ့နောက်ဆက်တွဲဆိုးကျိုးတွေကိုတော့အခြားတစ်ယောက်ကပဲခံစားရတဲ့အခြေအနေမျိုးဖြစ်ပါတယ်ဆုံးဖြတ်ချက်ချသူနဲ့နာကျင်မှုကိုခံစားရသူကြားမှာအကွာအဝေးတစ်ခုခြားနေတဲ့အခါအဲ့ဒီနေရာမှာ moral hazard စတင်ဖြစ်ပေါ်လာပါတယ်အရင်ပိုင်းမှာကျွန်တော်တို့ပြောခဲ့တဲ့ Lehman Brothers ဖြစ်ရပ်ကိုကြည့်ပါအမှုဆောင်ရာရှိတွေဟာ leverage ကိုအစွန်းရောက်အောင်သုံးပြီးကြီးမားတဲ့ယင်းနှိမ့်မြှုပ်နှံမှုတွေကိုလုပ်ခဲ့ကြပါတယ်အမြတ်ရရင်သူတို့အတွက် bonus တွေရခဲ့ပေမဲ့ရှုံးနိမ့်သွားတဲ့အခါမှာတော့အဲ့ဒီတန်ကိုအများပြည်သူနဲ့စီးပွားရေးစနစ်တစ်ခုလုံးကခံစားခဲ့ရတာပါသူတို့ရဲ့ကိုယ်ပိုင်နာကျင်မှုဟာသူတို့ယူခဲ့တဲ့ risk နဲ့အချိုးမကျခဲ့ပါဘူးဒါဟာ Wall Street လိုမျိုးငွေကြေးလောကကြီးမှာတင်ဖြစ်နေတာမဟုတ်ပါဘူးကျွန်တော်တို့ရဲ့နေ့စဉ်ဘဝနဲ့လုပ်ငန်းခွင်တွေထဲမှာလည်း
ဒီတာဝန်မဲ့မှုတွေဟာနက်နက်ရှိုင်းရှိုင်းအမြင့်တွယ်နေတတ်ပါတယ်။ကိုယ့်အိတ်ထဲကစိုက်ရမယ့်ပတ်စံမဟုတ်တဲ့အတွက်ရင်းနှီးမြှုပ်နှံသူတွေရဲ့ငွေကိုအတိုင်းအဆမရှိဖြုတ်တီးပစ်နေတဲ့လုပ်ငန်းရှင်တွေဒါမှမဟုတ်မိမိရဲ့လစာကပုံသေးရနေတာကြောင့်လုပ်ငန်းရဲ့ရေရှည်တည်တံ့မှုထက်ကိုယ့်ရဲ့အောင်မြင်မှုမှတ်တမ်းကောင်းမှုအတွက်သာအတင်းအဓမ္မချဲ့ထွင်နေတဲ့မန်နေဂျာတွေဟာလုပ်ပိုင်ခွင့်ကိုရယူထားပြီးအကျိုးဆက်ကိုတော့တာဝန်ယူဖို့ညှင်းဆန်နေကြတာပါရှုံးရင်လည်းကုမ္ပဏီပဲခံမှာပါဆိုတဲ့စိတ်နဲ့ NEL risk တွေကိုတိုးချဲ့ယူနေခြင်းဟာစနစ်တစ်ခုကိုအပြင်းပန်းကြည့်ရင်ကောင်းနေစေပေမဲ့အတွင်းကနေတဖြည်းဖြည်းဆွေးမြေ့အောင်တိုက်စားနေတဲ့ကင်ဆာရောဂါနဲ့တူပါတယ်အဲ့ဒီလူတွေဟာ leverage ကိုအသုံးပြုပြီးအရှိန်မြင့်နေတာမဟုတ်ပါဘူးသူတစ်ပါးရဲ့အရင်းအနှီးတွေကိုလောင်စာလုပ်ပြီးကိုယ့်အတွက်မီးလုံနေကြတာသာဖြစ်ပါတယ် moral hazard ဆိုတော့ငွေကြေးတစ်ခုတည်းမဟုတ်ပါဘူးဒါဟာတိဆောက်ပုံနဲ့အပြုတ်မှုဆိုင်ရာပြဿနာလည်းဖြစ်ပါတယ်တိုက်တာမဲ့စံနှုန်းတွေမရှိဘဲဝန်ထမ်းတွေခေါ်ယူခြင်းကြီးကြပ်မှုမရှိဘဲစနစ်တွေကိုအလိုလျောက် automation လုပ်ပစ်ခြင်းတုံ့ပြန်မှုရန်ရာ feedback loop မရှိဘဲလုပ်ငန်းတွေကိုလွှဲပေးလိုက်ခြင်းကိုယ့်ရဲ့ဂုဏ်သိက္ခာကိုအပေါင်မဆုံးစေဘဲ no skin in the game အနေရရှိတဲ့ဆုံးဖြတ်ချက်တွေချမှတ်ခြင်းဒီလိုအကွာအဝေးတွေများလာလေးစနစ်ဟာပိုပြီးကျိုးပဲ့လွယ်လေးပါပဲကျွန်တော်တို့ဒီလိုလမ်းမထဲရောက်သွားရတဲ့အကြောင်းရင်းကတော့အောင်မြင်မှုရဲ့အကျိုးမြတ်ကိုပဲမှတ်မောပြီးကြာရှုံးမှုရဲ့အခါတက်ကိုတော့မျက်ကွယ်ပြုထားကြလို့ပါတာဝန်ယူမှုဆိုတဲ့အရာကလူအုပ်စုကြားထဲမှာပြန့်နှံ့သွားတဲ့အခါတူးချင်းစီရဲ့ကြောက်ရွံ့စိတ်ဟာယုံနေသွားတတ်ပါတယ်နာကျင်မှုနဲ့ကိုယ်နဲ့ဝေးကွာနေလေးကျွန်တော်တို့ဟာပိုပြီးရဲတင်းလာလေးပါပဲဒါကြောင့် leverage ကိုကင်တွယ်တဲ့နေရာမှာတကယ်တော့အသိဉာဏ်ဟာအရေးကြီးဆုံးမဟုတ်ပါဘူးအရေးကြီးဆုံးကရရှိလာမဲ့အကျိုးမြတ်နဲ့ရင်ဆိုင်ရမယ့်အန္တရာယ်ကိုမျှမျှတတခံစားရဖို့ပဲဖြစ်ပါတယ်ရှုံးနေခြင်းရဲ့နာကျင်မှုကိုမေ့လျော့နေတဲ့ operator တယောက်ဟာအချိန်ပြင်းပြင်းမောင်းနေတဲ့ကားတစ်စီးပေါ်မှာမျက်လုံးမိတ်ပြီးမောင်းနေသူနဲ့တူပါတယ်ဘယ်အချိန်မှာကြောက်ထဲကြမလဲဆိုတာသူကိုယ်တိုင်တောင်မသိနိုင်တော့ပါဘူးသင်ကအန္တရာယ်ကိုကိုယ်တိုင်မခံစားရတဲ့အခါအဲ့ဒီအန္တရာယ်ကိုအတိုင်းအဆမရှိယူမိတတ်ပါတယ် leverage ဆိုတာကရိယာတစ်ခုတတ်ပါဒါပေမဲ့အဲ့ဒီကရိယာထက်ပိုရေးကြီးတာကတော့သူ့ကိုကင်တွယ်မောင်းနေတဲ့လူပါပဲကျွန်တော်တို့ရဲ့ဒီခရီးစဉ်ကိုပြန်ကြည့်ရင်အပိုင်း1မှာစူးစမ်းအထောက်မှုတတ်ဆိုတဲ့လှည့်စားမှုကိုဖြိုဖျက်ခဲ့တယ်အပိုင်း2မှာ leverage engine ကိုစတင်ပုံဖော်ခဲ့ပြီးအပိုင်း3မှာတော့အရှိန်ဟုန်ကိုအလွှာလိုက်ထပ်ဆင့်ပေါင်းစပ်ခဲ့ကြပါတယ်ပြီးခဲ့တဲ့အပိုင်း4မှာတော့အားနည်းတဲ့တိဆောက်ပုံတွေဟာ leverage ရဲ့ဖိအားအောက်မှာဘယ်လိုမျိုးအစိတ်စိတ်မောင်မောင်ပြိုလဲသွားတတ်တယ်လဲဆိုတာကိုကျွန်တော်တို့မြင်တွေ့ခဲ့ရပြီးပါပြီဒါပေမဲ့ဒီနေ့မှာတော့အရှိန်ဟုန်ရဲ့အမှောင်ဘက်ချမ်းကိုကျွန်တော်တို့ထပ်မံသိလိုက်ရပါပြီစနစ်တစ်ခုကိုဖျက်ဆီးနိုင်တဲ့အဆိုးဝါးဆုံးအရာဟာစနစ်ရဲ့အပြင်ဘက်မှာရှိမနေပါဘူးစိတ်မရှိမှုမာနရှုပ်ထွေးမှုစိတ်ခံစားချက်နဲ့တာဝန်ယူမှုကင်းမဲ့ခြင်း leverage မရှိခင်မှာတော့ဒါတွေဟာတာမန်လူသားတစ်ယောက်ရဲ့အမှားလေးတွေပါပဲဒါပေမဲ့ leverage နဲ့ပေါင်းစပ်လိုက်တဲ့အခါမှာတော့အဲ့ဒီအမှားလေးတွေဟာအသက်ဝင်နေတဲ့စနစ်တစ်ခုလုံးကိုတစ်စက္ကန့်အတွင်းတပ်ပစ်နိုင်တဲ့အထိပြင်းထန်သွားပါတော့တယ် leverage ဟာတင့်ကိုအထွတ်ထိပ်ရအောင်မြှောက်တင်ပေးနိုင်တယ်လို့မြေပြင်စီကိုလည်းအရှိန်အဟုန်နဲ့ပစ်ချနိုင်စွမ်းရှိပါတယ်ကရိယာကို၌ကအန္တရာယ်မဟုတ်ပါဘူးမတည်ငြိမ်တဲ့ operator မောင်းနှင်သူကသာတကယ့်အန္တရာယ်ဖြစ်တာပါအင်ဂျင်တစ်ခုကိုတိစောက်ဖို့ကခက်ခဲကောင်းခက်ခဲပါလိမ့်မယ်ဒါပေမဲ့ဒီအင်ဂျင်ကိုထိန်းကျောင်းနိုင်တဲ့စိတ်ဓာတ်ရှိဖို့တော့ပိုပြီးတော့ခက်ခဲပါတယ်ဘာကြောင့်လဲဆိုတော့ leverage ဆိုတာအသိဉာဏ်ကြီးသူတွေအတွက်ပေးတဲ့ဆုလက်မဟုတ်ပဲစိတ်ဓာတ်တည်ငြိမ်သူတွေအတွက်သာတည်တံ့ပေးတဲ့ဆုလက်ဖြစ်လို့ပါပဲစနစ်တွေမပြိုလဲခင်မှာလူသားတွေအရင်ဆုံးပြိုလဲသွားတတ်ကြပါတယ်အခုမေးစရာရှိတာကသင်ဟာဘယ်လိုမျိုး operator ဖြစ်မလဲဒီ series ရဲ့အစကနေအဆုံးထိ leverage ရဲ့နက်နေတဲ့သဘောတရားတွေကိုအသေးစိတ်ပြန်လည်လေ့လာခြင်းနဲ့ဆိုရင်တော့ကျွန်တော်တို့ရဲ့ leverage master class playlist မှာအပိုင်း1ကနေ9အထိစနစ်တကျပြန်လည်ကြည့်ရှုနိုင်ပါတယ်စနစ်ကိုနားလည်ပြီးအရှိန်အဟုန်ကိုမှန်မှန်ကန်ကန်ထိန်းကျောင်းနိုင်တဲ့ operator တစ်ယောက်ဖြစ်ပါစေ။